ဆိုင်ဆိုင်ပရိရှုလုံးမဲ့ကိစ္စနဲ့ပတ်သက်ပြီးပွဲစုနေရတဲ့နောက်ခွေကအကြောင်းရင်ပရိသတ်များရှင်လက်ရှိချိန်မှာတော့ဆိုင်ဆိုင်ခန့်လိုက်ဟာသူ့ရဲ့မွေးနေ့မှာဟိုရင်ကလေးကပြုတ်လုံနေကြပုံစံအတိုင်းဒီနှစ်မှာတော့ဆိုင်ဆိုင်ပရိရှုဆိုပြီးပြန်လုပ်ဖို့အတွက်ပရိသတ်တွေကိုအတိပေးလာခဲ့တာပဲဖြစ်ပါတယ်။ဒီသတင်းကတော့တက်လာတဲ့အချိန်မှာတော့ပြည်သူတွေကြားမှာအယံကိုဟောခဲ့ပြီးပွဲစုစေခဲ့ပါတယ်။အဲ့ဒီလိုမျိုးပွဲစုစေခဲ့တာကလည်းနောက်ွယ်မှာတော့ဒီလိုအကြောင်းအရာတွေကရှိလို့နေပါတယ်။ဆိုင်ဆိုင်ခန့်လိုက်ဆိုတာ1990ဝင်းကျင်လောက်ကလေးကအနုပညာလမ်းကြောင်းပေါ်ကိုရှောက်လန်းနေတဲ့ဝါရီအနုပညာရှင်ဘိုးဝေကြီးဖြစ်တဲ့အတွက်ရှေ့မီနောက်မီဖြစ်တာကြောင့်လက်ရှိနှကန်းဒီမာလေးတွေရဲ့အားပေးဝေးရမှုကိုလည်းရရှိထားခဲ့တာပဲဖြစ်ပါတယ်။ဆိုင်ဆိုင်ခန့်လိုက်ဟာသူ့ရဲ့အောင်မြင်မှုတွေကိုရေရေထိန်းထားနိုင်တဲ့အပြင်အသက်အရွယ်တစ်ခုရောက်တဲ့အချိန်မှာတော့နှုတ်ပြိုပြီးတော့လူငယ်တယောက်လိုဖြစ်နေဆဲပဲဖြစ်ပါတယ်။ဆိုင်ဆိုင်ခန့်လိုက်ကိုတော့ယနေ့ခေတ်လူငယ်တွေကအတော်အားပေးကြပြီးတော့ဖန်အတောင်ဆုံးသူတယောက်ဖြစ်ပေမဲ့အာနာသိမ့်ပြီးတဲ့နောက်မှာတော့သူ့ရဲ့လောက်ရက်တွေကိုမကြိုက်တော့တာကြောင့်လူငယ်အများစုကအားပေးမှုတွေရော့လာခဲ့ပါတယ်။လက်ရှိအချိန်မှာဆိုရင်လည်းဆိုင်ဆိုင်ခန့်လိုက်ကသူ့အနေနဲ့မကြခင်မှာကြားရောက်တော့မဲ့မွေးနေ့မှာတော့အရင်လိုရှိုးပွဲလုပ်မယ်လို့ကြော်ညာလိုက်ရမှာပြဿနာတွေကစတင်ခဲ့တာပဲဖြစ်ပါတယ်။အဓိကအကြောင်းရင်းကတော့ဆိုင်ဆိုင်ကမွေးနေ့ရှိုးပွဲလက်မှတ်တွေအတွက်ဒဇောင်းကိုမြန်မာငွေတစ်သိန်းသတ်မှတ်လိုက်တာကြောင့်ပို့ပြီးတော့ကိုပွဲစုစည်းခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာအားလုံးကပူပန်တော့ကြရီများနေတာကြောင့်စိတ်ညစ်နေရခြင်းကုန်စည်နှုန်းတွေကလည်းအစမတန်တက်နေပြီးတော့စားဖို့တောင်နိုင်နိုင်ဖြစ်နေတာကြောင့်အခုလိုအချိန်မှာဒီလိုလုပ်ရတာကြောင့်ပို့ပြီးတော့ပွဲစုစေခဲ့ပါတယ်။ပရိသတ်တို့ကတော့ဘာဆိုင်ရင်ပြည်သူဘက်မရက်တီတာကထားပါကိုစိမ့်နဲ့ကိုဆိုတော့ဒါပေမဲ့အခုလိုကြီးကတော့လွန်တာပေါ့နော်။သူများတွေဒုက္ခများနေတာကြောင့်လူတစုကတော့ပြောနေကြဦးမှာပဲလို့ပြောခဲ့ပါတယ်။ပရိသတ်များရှင်ဆိုင်ဆိုင်ခန့်လိုက်ကတော့သူ့အနေနဲ့မကျင်းပါတာကြာပြီဖြစ်တဲ့မွေးနေ့ရှိုးပွဲကိုဒီနှစ်မှာပြန်လည်လုပ်တော့မှာပဲဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ပရိသတ်တို့ကရောဘယ်လိုများမြင်ကြပါသလဲ။ပရိသတ်တို့ရဲ့အမြင်လေးကိုလည်းကိုမမပြောခဲ့ကြပါဘူးနော်။